တူမဲ့မြတ်တာချင်းလေးနဲ့ဘုရားသခင်ကိုချီးမွမ်းချင်ပါတယ်ဒီနေ့ဟာကျွန်တော်တို့သခင်ယေရှုခရစ်တော်ဘုရားသခင်ရဲ့ဒီကံတော်မူရာဒီနေ့မှာချင်းလေးကိုကျွန်တော်ချီးမွမ်းချင်ပါတယ်Belo bien